နေအင်းဝင်တာနေထိုင်ရေး stay at home တတ်မှတ်ထားတဲ့ဒေတာကနေလေချောင်းလိုက်တဲ့ပြန်လာသူတွေဟာအခြား stay at home ဒေတာကိုတွားရောက်ပါကမထွက်ခွာမီ36နာရီအတွင်း RTD နဲ့စစ်ဆေးထားပြီးဖြစ်လို့ quarantine ဝင်စရာမလိုဘူးလို့ကျန်းမာရေးနဲ့အခစားဝန်ကြီးဌာနကဒီဇင်ဘာ23ရက်မှာကြေညာပါတယ် ပြည်ရင်းလေကြောင်းလိုင်းစီးနင်းမဲ့သူတွေအနေနဲ့လေဆိပ်ကောင်တာမှာချက်ခင်ဝင်တဲ့အခါ36နာရီအတွင်း RTD နဲ့စစ်ဆေးထားတဲ့ထောက်ခံစာနဲ့ချက်ခင်ဝင်ရမှာဖြစ်ပါတယ်။နေအိမ်တွင်သာနေထိုင်ရေး stay at home မတက်မှတ်ထားတဲ့ဒေသကိုသွားရောက်ရင်တော့မဖြစ်မနေ quarantine ဝင်ရမှာဖြစ်ပြီးဆေးစစ်ခပေးဆောင်ရမယ်လို့ဆိုပါရတယ်။လက်ရှိမှာတော့ပြည်ရင်းလေကြောင်းလိုင်းတွေကိုပြန်လည်ပြည့်စွဲခွင့်ပြုဖို့လဲစီစဉ်နေတယ်လို့သိရပါတယ်။မြမမျိုးသားလေကြောင်းလိုင်းနဲ့အဲကန်ဘောဇာလေကြောင်းလိုင်းတွေကတော့ လေရလက်မှတ်တွေကိုဒီဇင်ဘာ16ရက်ကစပြီးရန်ကုန်မန္တလေးကြောက်ဖြူစစ်တွေတာချီလိတ်စတဲ့ကိုဗစ် -19 ကူးစက်မှုအများဆုံးမြို့တွေကိုပြန်တမ်းမဲ့ခရီးစဉ်အတွက်လက်မှတ်ရောင်းချမယ်လို့ကြေညာထားတာတွေလည်းတွေ့ရပါတယ်ရှင်။